Hello guys, I got it's me one from Kulu again from www.sanitygoda.com. You think I'm a rather know what? Chapel program me a conk salad to jump your job. I did the polymorph office in a better day. Now, when do you have detected your computer performance? Those fuck up. Okay, you don't know the machine private in a public chain out of my good one. Okay, so you think I'm a polo class ime, funky class ime, goofy class ime, cooler class ime, hello class ime, okay. You know, cooler class go down and bad on a cooler class car, super class pian in two on my lavido, goofy clan and funky clan to up, suck club strip, cooler clan machine, and we along extra you no domido, inherit load hard, inherit load is rather, and we suck an animal. Okay. You know, cooler my public go down hard, public white dine don't hard, okay. Public white dine don't up here, okay. Public white dine, public go down hard. I know goofy imagine override load time a public point time override load video Sarah Damon in the download override load in the cover. Okay, public load name a private login, you know what I mean? Behind with the private login, login. Oh, a map, yeah, we go to the Musa Canada class diga, a mother digo, you know, private Musa Canada, making class car, or making class car, public domain. Musa Kame class the Alamale, public at home, private at home, PUB, LIC public. Amabia woman, a little bit foggy class car, cooler class car in Musa Kana, cooler class car, and you be all you had a dice with a Madago, overall look high. A little overall look high, you are public at home, and Madomina behind VDE, private with the toy, to kind of line it to be underline sheet, underline and drainer. Okay, building Nagara, PUBIC, public petoma, making clack a public store and through a public petoma, making clack a private door and through a private door. Ah, not a general sheet. Not a general sheet, the no Dimacula class school. From Malavia, Dimalavia, polymorphism, don't you want to be cooler class school, Dimalatara, eh? Cooler class club up here, or obstruction, sorry. Tell us, okay. Lavity South are a cooler class school. I could look less with general abstract. Abstract general program disorder comma. Programma don't you in a jelly met. I'm a chap programmer in a general program lavio la yin jimmy wobiano. Gubio. A look good in a general polymorphism that don't you would at Hare. Sucker the super class state don't you would Hare. Cluster cool. Through override low seating. Then may ye the jingle tap you. General was super man yet and through super mammoth don't is in it. รูปไซต์ใจดิไซต์ใจดิแทบไปเปียงไม่เปียงเลยทีนี้ดําตาซวยเราพาลงเลยอ่ะเลย เดี๋ยวมีเดี๋ยวมีเอ่อเดี๋ยวมีอ็อบสตรัคเปียเดี๋ยวมีอ็อบสตรัคคลับเปียเลยดีมั้ยอ่ะ EBS TRACT abstract class เลยอยู่เจ้าอ็อบสตรัคคีย์เวิร์ดกูเทลายมั้ยถ้าสมมุติว่าพี่รอมเลยตะชาหลุเนี่ยเราอ็อบสตรัคคลาสกูลาไปขอตรงลงมาเราอะกูเราขอตรงท่าได้กูลาท็อปกูลาสรแล้วคลาสมากูสรอ็อบเจกต์กูขอตรงได้แต่ไม่อมาปะนี่บ้าจังเลย ကျွန်တော်တို့ကလပ်စကအပ်စတရက်ဖြစ်တော်လို့ခေါ်သုံးလို့မရဘူးအာပြောချင်တာပရိုဂရမ်ရေးတဲ့အချိန်မှာတိတ်သုံးဝင်နေပြကျွန်တော်တို့ဟိုအတိထားခြင်းနဲ့အတိထားခြင်းနဲ့ကလပ်စတွေရှိတယ်အဲ့ကလပ်စတွေမှာပါလို့ရုံနေမှာအပ်စတရက်စတိုင်ပြောင်းပြီးလဲအပ်စတရက်ကီးဝေါ့ထည့်ပြီးလဲအဲ့ဒါဆိုရင်အဲ့ကလပ်စတွေဒီများတွေခေါ်သုံးလို့မရတော့ဘူးโอเคနောက်တနည်းကျွန်တော်သုံးလို့ရတာကဒီမာရင်ကိုဒီကလပ်
ESTRACT abstract လောက်လိုက်မယ်အဲ့တော့ diameter က abstract ဖြစ်တော့အခုအမှားပြရတယ်ဘာကြောင့်လဲဒီကျွန်တော် method တွေမှာ abstract သုံးမယ်ဆိုရင်အဲ့ method တွေရဲ့ဆရာကြီးဖြစ်တယ် class တွေကလည်း abstract ဖြစ်နေရတယ်အဲ့တော့ကျွန်တော် ABSTRACT abstract ကိုcooler class မှာတွက်ချင်တယ်ဒါဆိုရင်တော့အားလုံးပြန်နာမရှိတော့ဘူးပြန်နာမရှိတော့ဆိုရင် die မှာကျွန်တော်ပြန်နာတစ်ခုကျန်နေချင်းဒါဘာလို့ကျန်လဲဆိုတော့ကျွန်တော်တစ်ချက်တွက်ကြည့်မယ်အင်းဟင်းဒီလိုပြည့်နေတဲ့အချင်းအကြောင်းအရာကျွန်တော် abstract တုံးလိုက်ခြင်းအားဖြင့်ဘာကိုကိုစားပြုလဲဆိုတော့အဲ့ဒီကျွန်တော်တို့ cooler class ထဲမှာရှိတဲ့ဒီ method ကို override လုပ်တော့မယ်လို့ပြောရတဲ့ပုံပြန်တော့အဲ့ဒီမှာ override လုပ်ထားတဲ့ goofy class မှာ
တိုင်းမှတ်တက်ကို override လုပ်ထားတယ်ပြောချင်တာ override ဆိုစာသားပြောင်းရေးထားတယ်ပေါ့ဗျာနော်ဟုတ်ကဲ့အဲ့လိုပဲ funky class မှာလည်း die method ကိုခေါ်ထားတယ်ဒါပေမဲ့ override လုပ်ထားတဲ့စာတန်ဖိုးပြောင်းထားတယ်အဲ့လိုတန်ဖိုးပြောင်းမှဖြစ်တဲ့အတွက်ကြောင့် abstract class တွေဖြန်ဒီ abstract method တွေဖြန်ဒီတဲ့အခါကျရင်နောက်ကဝင်စား commit တွေနဲ့တန်ဖိုးတွေမလုပ်တော့ဘူး body မပါတော့ဘူးပေါ့ဗျာမတ်တပ်ဘော်ဒီမပါဘဲနဲ့ကျွန်တော်ရေးရတယ်မတ်တပ်ဘော်ဒီမပါရတဲ့ရေးမယ်ဆိုဒိုင်းကိုကျွန်တော်ရေးမယ်ဆိုဆီမီကော်လံပဲခိုင်းတာဆိုမတ်တပ်ဘော်ဒီမပါတော့အဲ့ဒါဆိုကျွန်တော်မားနေတဲ့အမားတွေအားလုံးပြတ်သွားမယ်ဒီလိုရေးချက်ချင်းအဖြစ်ပါဖြစ်ဝင်လဲအဲ့ဒီဒိုင်းဆိုတဲ့မတ်တပ်မှာရှိတဲ့ abstract ဒိုင်းဆိုတဲ့ abstract မတ်တပ်က override လုပ်ခံရမယ်လို့ကျွန်တော်ပြောထားတာ override လုပ်ခံရမယ်ဆိုတာဟိုတန်ဖိုးပြန်ပြောင်းခံရမယ်တန်ဖိုးပြောင်းခံရမယ်တန်ဖိုးသူ့ဘက်ကသူ့တက်မှတ်ချင်းခံရမယ်ဆိုမှတော့ကျွန်တော်တို့ကဘာမှတန်ဖိုးရေးမနေရအောင်လို့မဆိုပြီးတော့ abstract မတ်တပ်မှာ abstract သွင်းရင်ဘာတန်ဖိုးမှရေးတရမလို့တော့ကြီးနိုင်ပါဖြစ်လေကျွန်တော်အဆုံးအပြောအမားတွေ့တယ်ကျွန်တော်တို့တွေ့တယ်အမားနော်ဒါဆိုရင်စပြီးအမားတွေ့ပြီအဲတော့ရေးစရာမလိုဘူးအလွတ်ဒီတိုင်းထားရတယ်အဲ့ကိုတော်ပြီးတော့စမီကောခံလိုက်မယ်အားလုံးအလွတ်ထားမယ်ဘာဖြစ်လို့လဲသူ့ရဲ့တန်ဖိုးအလူလျောက်ဒီမှာဒိုင်းမတ်တက်ကိုခေါ်ပြီးတော့ပြောင်းရေးသွားတယ်မှာ Hello I'm a Spider-Man Hello I'm a Ghost Rider ဆိုပြီးဒီမှာပြည့်နေတဲ့တန်နဲ့ဘာကြောင့်လဲကျွန်တော်တို့ကူလာမှာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကူလာဆိုတဲ့ class ကို abstract လုပ်ထားလို့ကျွန်တော်တို့အရင်တော့ကလို့မအပ်စတော့ကိုဖြောက်လိုက်ရင်ကျွန်တော်ဘာဖြစ်မလဲဒီတန်းမတ်တက်ကပြန်တက်လာတာဘာကြောင့်လဲမတ်တက်ကလည်းသူသုံးတဲ့မတ်တက်က abstract သုံးမယ်ဆိုရင်သူ့ရဲ့ class ကလည်း abstract သုံးမှာကျွန်တော် abstract ကိုဖြတ်လိုက်ပြီအခုဒိုင်းမှာရှိတဲ့ abstract ကိုပဲဖြတ်ဒိုင်းဆိုရင်မတ်တက်က abstract ကိုပဲဖြတ်လိုက်မယ်ဒါဆိုရင်abstract ဖြတ်လိုက်တာထည့်အောင် come on ဥမာပြန်ရင်ပြန်ရင်လေဘလာဘလာဟုတ်ကဲ့ရဥမာကိုလာလာကြီးပြန်တာပြောက်သွားပြီအဆုံးအနည်းအောင်များလေးရှိတယ်အခုပြောက်သွားပြီဘာကြောင့်လဲကျွန်တော် class ကို abstract class ဖြုတ်လိုက်လို့အခု abstract class ပြန်ထည့်ရမယ်။ဘာကြောင့်လဲ?ကျွန်တော်တို့ဒီမှတ်တပ်ကို abstract လုပ်မှာမလို့ abs tract abstract လို့လုပ်လိုက်ရင်အဆိုရင် body ထည့်ရမှာမလို့တော့ဘူး။မှတ်တပ် body ထည့်ရမှာလို့ဆိုရင်သုံးလို့ရပြီ။သုံးလိုက်ရင် color public color class dime ပါနေတယ်။ပြည်နာနေတက်နေတယ်။ဘာကြောင့်လဲ? public class မှာလည်း abs tract abstract ထည့်ရမယ်။ဒါဆိုရင်တော့ကျွန်တော်တို့ dime မှတ်တပ်က abstract မှတ်တပ်ပြီးသွားပြီ။စလုံးပေါ်မှာအနေနဲ့ဒီ ab abstract abstract အလုံးမှမိုင်း okay abstract လောက်ထားရင်ဘာဖြစ်သွားမလဲသူ့ကိုကျွန်တော်တို့က object ဖြစ်ခေါ်သုံးလို့မရတော့ဘူး object ကနေခေါ်သုံးလို့မရတော့ဘူးဒီမှာကျွန်တော် object ကနေခေါ်သုံးလို့ကြိုးစားရတော့ဘာဖြစ်နေလဲအနည်းအောင် underline လေးပြရမယ် underline လေးပြရအောင်နော် okay ဒါပဲဗျာဒီသင်္ကန်းစာမှာတည်စီချင်တာကျွန်တော်တို့က abstract class လောက်လိုက်ရင်အခြားတန်ဖိုးတွေဟိုအခြားအနည်းအ class တွေကနေလှမ်းခေါ်ပြီးတော့ object ကိုခေါ်သုံးလို့မရဘူးခေါ်သုံးရင်ပြည့်နေတတ်မယ်ကျွန်တော်ဒီမှာ object ဖြစ်နေခေါ်သုံးကြည့်မယ်ဒီရနေပြီးတော့KOL ရဲ့ color code3 is equal to new KOL ရဲ့ color ဆိုပြီးထည့်ကြည့်ဒါဆိုရင်ကျွန်တော်ပြတ်ဆက်မှမန်းပြတ်ရစီအောင်မြင်ပြတယ်များဒီမှာ android ပြတ်နေပြီအဲ့ android ပြောက်စီကျွန်တော်ဘာလုပ်မလဲအဲ့ android ပြောက်စီကျင် class မှာလာပြီးတော့ class ကို abstract class လောက်ခိုင်းနေကျွန်တော်တို့ abstract ကိုဖြုတ်လိုက်ဒါဆိုရင်တော့ override လုပ်လို့ရတယ်ခေါ်သုံးလို့ရတယ်ဒီမှာပြည့်နေတော့ပြောက်သွားပြီ dynamic class ကိုခဏဖြစ်ထားလိုက်မှာပေါ့ okay get ခေါ်တော့လို့ရပါတယ်။ဘာမှမဟုတ်ဘဲနဲ့ abstract ကိုကျွန်တော်တို့ထည့်လိုက်မယ်ဆိုရင်တော့ abstract abstract ကိုထည့်လိုက်မယ်ဆိုရင်တော့အဲ့မှာခေါ်တုံးထားတဲ့ color က underline ဆိုပြီးပြလိုက်မယ် underline ပြလိုက်မယ်နော်။ abstract class သုံးရင်ကျွန်တော်တို့က class ခေါ်မှာ abstract သုံးလို့ရတာမဟုတ်ဘဲနဲ့မှတ်တပ်တွေမှာလည်း abstract သုံးလို့ရတယ်။ဥပမာဆို public abstract abstract void void dir dir ဆိုရင်မှတ်တပ်ကိုတိဆောက်လိုက်မယ်။အဲကောမတ်ဆီမီကောလံပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဟိုဟိုတိဆောက်လိုက်တဲ့မတ်တပ်ဒိုင်းမတ်တပ်က abstract မတ်တပ်ဖြစ်သွားရင် abstract မတ်တပ်ဆိုရင်မတ်တပ် body မလိုဘူးကျွန်တော်ဒီတိုင်းတိဆောက်လိုက်မယ်ဘာကြောင့်လဲ abstract မတ်တပ်တည်းကမဖြစ်မနေသူ့ sub class သူ့မှာသူ့ခေါ်တော့မဲ့ sub class တည်းက override လုပ်ပေးရတယ် override လုပ်တယ်ဆိုတာတန်ဖိုးပြောင်းပေးရတယ်ဟုတ်ကဲ့ဒါမှမဟုတ်တန်ဖိုးပြောင်းထားတယ်အဲ့လိုပဲဒီမှာ override လုပ်ထားတယ်အာတန်ဖိုးပြောင်းထားတယ်ဒါကြောင့်မလို့တန်ဖိုးပြောင်းထားတဲ့အတွက်ကြောင့်သူ့ကိုသူထည့်လေနောက်ဆုံးနောက်ပိုင်းတန်ဖိုးပြောင်းမှလည်းသူကျွန်တော်မထည့်တော့ဘူးပေါ့ဗျာနော်အကြဘာကိုဒီထွင်းတဲ့လူတွေကတမိုးထည့်ရင်တော့မှအမှားလို့ပြပေးတယ်ပေါ်ဒီမှာတမိုးထည့်တာလားဒါတမိုးထည့်ရမလို့ဒါပဲရိုးရှင်းရှင်းလေးပဲအခုတဘောပေါက်မယ်လို့ထင်တယ် class ကိုခေါ်တော့ကျွန်တော်တို့ class ကို abstract class လုပ်လိုက်ရင်အပြင်ပြင်ပနေပြီးတော့ object ဖြစ်ခေါ်တုံးလို့မရတော့ဘူး object တိဆောက်ပြီးခေါ်တုံးလို့မရတော့ဘူးနောက်တစ်ခုက abstract class လုပ်ထားတဲ့နေရာမှာကျွန်တော် abstract method လေးတုံးလို့ရတယ် abstract method တုံးရင်ကြတော့ class က abstract class ကိုဖြစ်နေရမယ်ဒါမှမဟုတ်အမှားပြလိမ့်မယ်နောက်တစ်ခုကျွန်တော်တင်ပေးခဲ့တာပါတယ်။ဒီမှာကျွန်တော်တို့ data type တွေပြောင်းလို့မရဘူး။ data type ဆိုဒီမှာ integer data type i လို့လာရေးမယ်ပေါ့ဗျာနော်။ i လို့လာရေးမယ်။ဒီမှာ i လို့မရေးထားဘူး integer data type i လို့မရေးထားဘူး။ဒါဆိုရင်ကျွန်တော်ပြည့်နေတက်ပြီး goofy ကအကြီးအကျယ်ပြည့်နေတက်ပြီနော်။ဘာဖြစ်လို့လဲဒီမှာ integer data type လာထည့်ထားတာဆိုတော့ဘောနော်။အဲ integer data type ကိုဖြတ်လိုက်ဖြတ်လိုက်ရင်
ဒီမှာလာပြီးတော့ goofy ကအာပြက်တာပြက်သွားမယ်ဆိုတော့ကျွန်တော်ဒီချက်ပြန်လုပ်ပြရအောင်နော်မှာ intersect data i လို့လာထည့်ထားလိုက်ပြီလားဒါဆိုရင်မပြက်သွားမလဲ goofy မပြက်နေတာတက်သွားမယ်ဗျာဒီမှာလာပြီးတော့ intersect data i လို့လာထည့်ပြီအောင်ဒါဆိုရင် goofy မပြက်နေတာပျောက်သွားလိမ့်မယ်ဘာကြောင့်လဲသူက meeting class ထဲမှာရှိတဲ့ data ဘာဖြစ်နေလဲ intersect data i ဖြစ်နေတယ်အဲ့တော့သူစီကမွေးစားရတဲ့ class က goofy class ကclass မှာရှိတဲ့ method data ရ intersect data i မပါရင်တော့အမှားပြလိမ့်မယ်ဒီမှာအနီအောင်လေးပြရမယ်အဲ့လိုပဲ funky မှာလည်း funky ကိုအနီအောင်လေးပြရတာဘာကြောင့်လဲဒီထဲမှာရှိတဲ့ data method ထဲမှာရှိတဲ့ parameter ထဲမှာ data type မပါအောင်ကျွန်တော်တို့ဒီမှာ data type ထည့်ထားအဲ့တော့ပြောချင်တာက meeting class မှာ data type ထည့်ရင်အမွေဆက်ခံမဲ့ class တွေအားလုံးမှာလည်း data type ထည့်ရမယ်မထည့်ရင်မထည့်ပဲထားရမယ်အားမဟုတ်တော့အမှားပြလိမ့်မယ်ဒါလည်းဒါက data type ဒီနောက်တစ်ခုကကျွန်တော်တို့ဒီမှာလာပြီးတော့အော် private ဒီ public ဒီမှာကျွန်တော်တို့ဒီလိုချိန်လို့မရဘူး PII ဘူးဒီ private လာချိန်လိုက်မှာပေါ့ဗျာနော်ဒီမှာ private ဖြစ်နေရင်ဘာဖြစ်ရမလဲဒီမှာလည်း private ဖြစ်ရမှာဗျာနော်ကြောင့်ဒီမှာ private ဖြစ်ရမှာ PII ဘူးဒီ private ဖြစ်ရမှာ private မဖြစ်ရင်တော့အမှားပြနေမှာကျွန်တော်နော်အော် sorry private ဖြစ်ရင်ဒီမှာလည်း private ဖြစ်ရမှာ private မဖြစ်တော့အမှားပြနေမှာနော်ဒီမှာပြောတာဒီမှာ public ဖြစ်နေမှာလားဒီမှာ public ဖြစ်နေတော့ဒီမှာသူ့ရဲ့မွေးစားထားတဲ့နေရာမှာprivate လာလို့အမှားပြတယ်အဲ့လိုပဲသူရဲ့မွေးစားခံထားတဲ့ funky class မှာ private လာလို့အမှားပြတယ်ပြောချင်တာကတကယ်လို့အဲ့ဒီအရာကို private ဖြစ်စေရင်ဒီ meeting class မှာလည်း PIVD private ဖြစ်ရမယ်အဲ့ဆိုရင်တော့အမှားမပြတော့ဘူးပြဿနာမရှိတော့ဘူးဒီမှာလေအဝိုင်းအောင်လေးပြရအောင်ခွန်မတုံးလေးတဲ့အတွက်ကြောင့်အဝိုင်းအောင်ပြရအောင်နော် okay ဟာဘာလို့လဲကျွန်တော်တို့လောလောဆယ် PUBNRC public ပဲထားမယ်သူက public ဆိုရင် goofy မှာလည်းဘာဖြစ်ရမလဲ public ဖြစ်ရမယ်ဒါမှမတက်ကဒီမှာ private ဖြစ်နေတဲ့ Juno PUB RNG public ပြောင်းပေးလိုက်အဲဆိုရင်ပြက်နာမရှိတော့ဘူးအဲ့လိုပဲ funky မှာလည်း public ပြောင်းပေး PUB RNG public ပြောင်းပေးလိုက် okay ဒါပဲဒီနေ့တင်မှာဒီ data type ပြောင်းလို့မရဘူး public private ပြောင်းလို့မရအောင် meeting class တိုင်းဒါအားလုံးအတူတူဖြစ်ရမယ်အဲ့လိုပဲ meeting class မှာတကယ်လို့ abstract method ကိုသုံးနေလေဆိုရင် meeting method မှာ abstract method ကိုသုံးနေလေဆိုရင် meeting method မှာလည်း abstract method ကိုသုံးထားရမယ် abstract method ကိုသုံးထားရင်အခြားနေရာအခြား class တွေကနေပြီးတော့object တခုအနေနဲ့ခေါ်သုံးလို့မရဘူးခေါ်သုံးမှုကြိုးစားခဲ့ရင်ပြဿနာကအကြီးတက်နိုင်မယ်ကျွန်တော်တို့ k1 နဲ့ cola ဆိုပြီး object တည်ဆောင်လိုက် cola class တော့ဒါဆိုရင် android ပြရမယ်ဘာကြောင့်လဲမိခေါ်သုံးတဲ့ class က abstract class abstract class ဖြစ်နေလို့ abstract public okay ကျေးဇူးများတယ်ဒီမှာဒီလောက်ဆိုတော့ပြောပါမယ်လို့ထင်ပါတယ်နောက်တင်ကဏ္ဍမှာကျွန်တော်လက်တွေ့အသုံးချပါမယ်